ဒါဆရာဒီနေ့ကတော့တမင်ကဒီဟာလေးကိုဟွာလုပ်ပေးတာကိုယ့်ဘာကိုနားထောင်စေချင်တာပါကိုယ့်ဘာကိုနားထောင်ပြီးတော့ဘာလဲဆိုတာပဲမေးမှာနောက်နေ့ကျရင်ဆိုတော့အခုကနားထောင်ပြီးသားတော့ရှိမယ်မတင်ဘူးတချို့တွေနားမထောင်တဲ့လူတော့များလိမ့်မယ်နားထောင်ဖြစ်မှာမဟုတ်ဘူးနားထောင်ဖြစ်မှာမဟုတ်ဘူးအဲ့ဒီတော့ implies that you know about a person's background, you know that something you know about the person's background တွေသိပြီးသားဖြစ်တယ် has happened recently လောလောဆယ် recently မှာဘာတွေသူဖြစ်နေလဲဆိုတာလည်းကိုယ်သိတယ်နော်ဥပမာစာမိုးဝဲလောလောလတ်လတ်စာမိုးဝဲကြထားတယ်စာမိုးဝဲကြလို့စိတ်ညစ်နေတယ်လောလောလတ်လတ်အသေးကွဲနေတယ်ဟုတ်တော့မလားလောလောနဲ့အိမ်မှာနေပြီးတော့တယောက်ဆုံးပါသွားလို့ one next day ဝမ်းမှုတစ်ခုခုကခံစားနေရတာရှိရင်ရှိနိုင်တယ်ဒီလိုမျိုးအခက်ခဲတွေကိုကိုယ်သိထားပြီးသားဖြစ်တဲ့အခါမျိုးဘယ်လိုမျိုးလဲ are you feeling okay is everything all right is everything okay ဒီလိုမျိုးစကားလုံးတွေမေးရပါတယ်နော် or they've been sick and you're just wondering whether the situation has improved. Are you feeling okay? Is everything okay? Is everything okay? Are you feeling okay? Is everything okay? If you notice that your friend is looking concerned or tired or really upset, you can ask, is there anything concerning you? Is there anything concerning you? Concerning you. Concern ဆိုတာသက်ဆိုင်တာပေါ့မင်းနဲ့ပတ်သက်မှုကတခုခုရှိသလားဆိုမင်းဘာဖြစ်နေလဲလို့မေးတာမင်းအဆင်ပြေရဲ့လားမင်းဘာဖြစ်နေလဲ Is there anything concerning you ဒီလိုမျိုးစာကြောင်းလေးတွေလည်းဆရာတို့ဘာလို့လဲသိထားဖို့လိုတယ် If something really bad has happened to a person and you know about it and something very bad happened to you အရင်ဆိုးဝါးအကြောင်းအရာတစ်ခုကကိုနဲ့ကိုဖြစ်နေတယ်ပေါ့နော်အကြောင်းအရာတကယ်ကိုကိုဘဝမှာနေပြီးဆိုးဝါးကိစ္စတစ်ခုကဖြစ်ပျက်လာတဲ့အခါမျိုးမှာတဲ့ you see the person is distressed, it might be stress ဖြစ်နေတယ်အဲ့ဒီလူကဘာဖြစ်လဲစိတ်ဖိစီးမှုတွေများနေတယ်ပေါ့ really insensitive to ask how are you because you know the answer.အဲ့ဒီအချိန်မှာတွားပြီးလူတွားပြီး how are you လို့တွားပြောပြမယ်ဆိုရင် everything is bad or whatever. So in this အဲ့ဒီအချိန်မျိုးမှာတွားပြီးတော့အရင်စိတ်ညစ်နေတဲ့လူတယောက်တွားပြီး how are you လို့တွားပြီးလို့မရတော့ဘူးအဲ့တော့အရင်စိတ်တက်ကြနေတယ်အရင်စိတ်ညစ်နေတဲ့ခါမှာ how are you လို့တွားပြီးကိုကသူ့တွားလှောင်တယ်လို့ဖြစ်နေဘူးဒီအချိန်မှာ how are you လို့မေးစရာလားဟုတ်တော့မလား how are you တွေ့ကြရနေရမှာရှောက်မေးနေလို့မရဘူးနော်သဘောပေါက်လားမသိဘူးဟုတ်ကဲ့ပါ So how are you ဆိုနေကောင်းလားလို့မေးတိုင်းပဲအကုန်လုံးနေရာမှာသွားသုံးလို့ရမယ်မထင်နဲ့သူ့ situation နဲ့သူ့နေရာနဲ့သူရှိတယ်ဆိုတာသူကပြောနေတာအဲ့လိုမျိုးနေရာမျိုးမှာဆို are you feeling okay is everything all right is there anything concerning you ဆိုတဲ့ဒီလိုစကားလုံးတွေကိုပြောတတ်ဖို့လိုတယ် this situation you would use another phrase. In this situation you can say how are you holding up? How are you holding up မင်းဘာတွေကိုစုပ်ကင်ထားတာလဲတဲ့တရားသဘောနဲ့ဆိုင်တဲ့စကားလုံးတစ်လုံးပါပဲအားမှတ်တယ်နော်မင်းဘာတွေကိုစုပ်ကင်ထားနေတာလဲဘာတွေလွှတ်ချလိုက်လေတင်းမထားနဲ့လွှတ်ချလိုက်or this must be tough right this must be tough right TOUGH tough ဆိုတာကဘာဖြစ်လဲ tough ကခက်ခဲတဲ့ကျန်းတဲ့အောင်ပြောတာ this must be tough right ခက်ခဲဖြစ်မယ်ဆိုတာတော့ကျွန်မထင်ပါတယ်ဟုတ်တယ်မဟုတ်လား this must be tough right ကိုဘဝမှာဘာဖြစ်လဲဒီဟာကိုခက်ကြမ်းနဲ့ဖြတ်ကျော်ရမယ်ဆိုတာကိုကျွန်မသိပါတယ် must be ဖြစ်ကိုဖြစ်ရမယ်ဆိုတာနော်ဟုတ်တယ်မဟုတ်လားအရင်ခက်ခဲနေတယ်မလားဒီလိုပြောတာကြုံရတဲ့ဘဝရဲ့ဒီလောကတိုင်းတွေကိုရင်ဆိုင်ရတာအရင်ခက်ခဲနေတယ်ဟုတ်တယ်မလားအဲ့လိုပြောတာနော် this must be tough right and you shouldn't expect a response. How are you holding up? And the last how are you holding up last but not the least, let's talk about some formal ways of asking how are you. The thing is, in a formal email or an academic essay, you don't really ask a person how are you. When you write a formal email, you would say hello whoever, John, I hope you're doing well, and then you would just continue with I know you are doing
How are you, John? I hope you are doing well. Andဒီလိုမျိုးတွေရေးရပေါ့ The purpose of your email. You don't really ask, how are you? အဲ့ဒီအချိန်ကမှမေးတဲ့ how are you ကပါလေတကယ်ပဲမင်းနေကောင်းလားလို့မေးနေတာလားဆိုတော့မဟုတ်ဘူးစာရေးတဲ့အခါမှာ email မှာရေးတဲ့အခါမှာသူစီကနေပြီးတော့ I'm fine thank you how are you လို့ပြန်ဖြေမဲ့ဥစ္စာကိုမျှော်လင့်နေရတာမဟုတ်ဘူးသူကဘာဖြစ်လဲ greeting လုပ်တဲ့စကားလုံးစာကြောင်းတစ်ကြောင်းသာဖြစ်တယ်ဟုတ်တယ်မဟုတ်လား how are you John I hope you are doing well ဆရာတို့ငယ်တော့လည်းစာရေးတယ်လေ Dear မောင်မောင် how are you I hope you are well as for me I am fine ဟုတ်တယ်မဟုတ်လားအတိကျတာလည်းမဟုတ်လားဟုတ်ပါတယ်အဲ့ဒီနေရာမှာပါတယ် how are you ကသူစီကနေပြီးတော့မင်းတကယ်နေကောင်းလားဆိုတာကိုသိချင်လို့မေးတဲ့မေးခွန်းလားဆိုတော့မဟုတ်ပါဘူးစာရေးတဲ့အခါမှာဘာဖြစ်လဲဏီတန်းရှိပြီးတော့အစချေပြီးတော့ဗာနှုတ်ဆက်တဲ့စကားလုံးလေးတစ်လုံးသာဖြစ်ပါတယ်ဒါပါပဲ greeting လုပ်တာပေါ့နော် greeting လုပ်တကယ်နေကောင်းလားထိုင်ကောင်းလားကိုမေးချင်တယ်ဆိုရင်အခုနောက်ပိုင်းမှာမေးနေတဲ့စကားလုံးတွေ Are you feeling all right is everything okay how is everything how are things ဒီလိုမျိုးတွေပဲမေးရမှာဖြစ်တယ်သဘောပေါက်လားမသိမင်းအမျိုးသမီးရောနေကောင်းလား how is your life or how is your wife မိန်းကလေးရောနေကောင်းကြလား how are your children ဒါဆိုဘာဖြစ်ပါလဲပို့ပြီးတော့ specific ဖြစ်လာတယ်ပို့ပြီးတော့ detail ကြလာတယ်ပေါ့နော်ဆိုတော့ personally ဖြစ်လာတယ်ပေါ့သဘောပေါက်လားမသိဘူးเนาะအဲ့သဘောရိုး how are you ကတော့ဆရာတို့ကနေကောင်းလားလို့တကယ်မေးတာတော့မဟုတ်ဘူး greeting လုပ်တာအဲ့တော့ဘယ်သွား US မှာနေ C ပဲဖြစ်အိမ်သာပဲသွားတက်ဈေးပဲဝယ် greeting ဒီအကုန်လုံးဘယ်လိုပဲနှုတ်ဆက်ကြတာ how are you ပဲနှုတ်ဆက်တယ် how are you ဆိုတာဒီမင်းကိုတကယ်နေကောင်းလားလို့မေးတာတော့မဟုတ်ဘူးဆက်တဲ့ဘာအနေနဲ့ဒီမှာလည်းဒီတိုင်းပဲလေစပြီးတွေ့ရင်တယောက်နဲ့တွေ့ရင်စားပြီးပြီလားလဲစားပြီးပြီလားပြပါပြီဘာချက်အမဘာချက်စားပြီးပြီလားဘာချက်ငါနဲ့ငါဝေးမောင်ရှိငါနဲ့စားရဲ့အရီကဒီနေ့စီမှာမိုးရနေတက်တယ်မလားဒီငါနဲ့ဝေးဟုတ်လားအဲ့ဒါကိုနားမတောင်ချင်ဘူးအဲ့ဒါနားတောင်ချင်လို့မေးတာမဟုတ်မေးစရာမရှိလို့မေးလိုက်တဲ့သဘောဟုတ်တယ်မဟုတ်လားနော်အကြီးကိုမေးတာအကြီးအိမ်မှာဟင်းချက်တောင်မေးတာမဟုတ်ဘူးအကြီးရဲ့သမီးကိုစိတ်ဝင်စားလို့ဒါပေမဲ့အကြီးကိုမြင်ရင်လည်းနှုတ်မဆိုင်လည်းအစင်မပြေအဲ့ဒါကြောင့်မဖြစ်လဲမျက်နှာလိုမျက်နှာရအကြီးပါချက်လဲလို့မေးလိုက်တာဒါပဲဟုတ်တယ်မဟုတ်လားဒါပေမဲ့အဲ့ဒါဒီပါသဘောလဲ greeting မှာတကယ်နှုတ်ဆက်တဲ့သဘောနှုတ်ဆက်တဲ့သဘောပါ तू ဒီနေ့ကဈေးမှနေပြီးတော့ဘာငါးတွေပေါ်လို့ဝယ်ချက်လာရင်မောင်ရှိလို့ဖြင်းနေစရာလိုလားမလိုပါဘူးเนาะဒီတင်းမေးတာမဟုတ်ပါဘူးဟုတ်တယ်နော်ဒါပေမဲ့ဘယ်အချိန်မှမေးမလဲဆိုတော့ဒီမကောင်းပြီလို့ဈေးကန်းကိုသွားပြီးတော့ပြတဲ့အခါမှာဒီနေ့ဘာစားခဲ့လဲဆိုတော့ဒီမောင်ရှိဒီနေ့အကြီးမှာမိုးတက်ကဈေးမှနေပြီးမိုးရန်တက်လို့ငါးတိဝေလာရဲ့ကေရှက်ပြီးကစားပလိုက်တယ်ငရုတ်တိလေးများလာခါဟိဖို့ရေကေမှာဝမ်တိနာထောဝမ်နာလို့ရောက်လာရင်ဒီဆိုရင်ဘာဖြစ်သွားပြီလဲအဲ့လိုဘာဖြစ်သွားပြီအဲ့ကကြဒီတေးပြောရဖို့မပြောလို့မရဘူးဘာဖြစ်လို့လဲဆရာဝင်းကစဉ်းစားမှာသူစားတဲ့ငါးကဘာငါးလဲအစိတ်ရှိတာလား poison ရှိတာလားဘာလားညာလားသူသုံးသပ်ဖို့အတွက်ဒီတေးသိချင်လို့မေးတာအဲ့ဒီကဟုတ်မလားဒါပေမဲ့လမ်းမှာတွေ့တဲ့ဥစ္စာဘာင်းချက်လဲမြန်မာတွေကတယောက်နဲ့တွေ့ရင်ဘာပဲမေးလဲစားဖို့တောက်ဖို့အကြောင်းပဲမေးကြတာစားပြီးဒါနဲ့ရှင်းအောင်ရှောက်ကောက်မှာအဲ့လိုမေးကြတယ်ဒီနေ့ပေးခြင်းကစားပြီးရလားဟဲစားပြီးရလားဟဲနေရိုးတိန်စားပြီးကြရလားဟဲအဲ့လိုနှုတ်ဆက်တယ်ဟုတ်လားအစာရသင်းရောက်မှဒီနေ့ကဒါဖိတ်တင်ညာဖိတ်တွေပေါ့နော်မဟုတ်လားအဲ့တော့ဒါဘာလို့တာလဲဆိုတော့နှုတ်ဆက်တဲ့စကားလုံးသာဖြစ်တယ် I hope you are doing well okay ဆိုတော့ဒီမှာလည်းပဲအဲ့တိုင်းပဲစာရေးတဲ့အခါမှာလည်းပဲတဲ့ how are you I hope you are doing well ဆိုတာဒီတကယ်နေကောင်းလားလို့မေးရတော့မဟုတ်ပါဘူးဒါပါပဲလေ greeting လုပ်တဲ့စကားလုံးသာဖြစ်ပါတယ် How are you? I hope that you are doing well. Or you can just say, I hope this message finds you well. I hope this message finds you means you ဒီ message လေးကိုမင်းဖတ်ရတဲ့အချိန်ကမှမင်းကနေကောင်းလိမ့်မယ်လို့ငါကြမ်းစီမယ်လို့ငါမျှော်လင့်ပါတယ်ဒီလိုပြောတာ I hope this message finds you well ဟုတ်တယ်နော် find find ဆိုတာတွေ့တယ်မင်းကိုရှာဖွေတွေ့ရှိတယ် well ကျမ်းမာဆိုတာနဲ့ရှာဖွေတွေ့ရှိတယ်ဒီ message လေးကမင်းကိုကျမ်းမာနဲ့ရှာဖွေတွေ့ရှိလိမ့်မယ်လို့မျှော်လင့်ပါတယ်တော့ဒါရဲ့သွားပြတ်မနေနဲ့မင်းဒီ message ကိုဖတ်နေတဲ့အချိန်ကမှကျမ်းမာရှိလိမ့်မယ်လို့ငါမျှော်လင့်ပါတယ်ဒီလိုပြောတာ Or you can just say, I hope things are going well for you.
I hope things are going well for you. Me, Chanya Mama Shini Mesura will live. Sata Yaya Assembly Mesura will live. I hope this card finds you well. If you replace how are you with the phrases that we'll learn today, you're going to sound more advanced and you're going to sound like upper intermediate / advanced student because native speakers replace how are you with a lot of different phrases that we'll learn today. If you want to use other tips to sound more advanced, my team and I have put together a course from intermediate to advanced. Basically, this is a 30-day course where we go over topics, phrases, idioms, etc. that you need to know to become advanced. This course has been put together by an accredited teacher, and I'm also doing some classes in it. The link will be below. I hope you like this course, and we're providing a lot of great tips for you to improve your English and sound more advanced. Thank you guys so much for watching this video up to the very end. If you're not yet subscribed to this channel, there is a red button down below. Hit subscribe, like this video if you've enjoyed the content, and I will see you very soon in my next videos. Bye-bye. Bye-bye.ပြောချင်တာဘာဖြစ်လဲ video file လေးတွေကိုဆရာတို့ဘာလုပ်ရမှာလဲနားထောင်ပါဟုတ်ဆရာကြီးဟိုထဲမှာFiverr ထဲမှာတော့ဆရာအဲ့လိုမျိုးလေးတွေ video file လေးပို့ပေးထားမယ်ဒါပေမဲ့ကိုယ့်ဘောက်ကိုတေချာနားထောင်ဒီလိုက်လို့မှတ်ရေးကြည့်ဒါဘာလဲဒီနားမလည်နှစ်ခါနားထောင်တစ်ခါနားမလည်သုံးခါနားထောင်သုံးခါနားမလည်လေးခါနားထောင်အထက်ခါနားထောင်ပြီးသူရဲ့အတန်တွေကဘာတွေလဲဆိုစွဲနေအောင်နားထောင်အဲ့ဒါဆို listening practice ကပို့ပြီးတော့အားကောင်းလာမယ်โอเคเนาะရမလားရပါပြီမမေတ္တမောအေးရောဝါခဲ့ရလား Are you feeling okay? Are you feeling okay? အဲ့လိုမေးရဘူးသူ့မေးဘယ်လိုမေး Are you feeling okay? အေးစားဟုတ်တယ်မလား Are you feeling okay? အဲ့လိုမေးရဖို့ကဲဒီမှာကြည့် reading ဒီအတန်းမှာပြတဲ့စာနဲ့ဟိုဘက်အတန်းမှာပြတဲ့စာနဲ့တူမှာမဟုတ်ဘူးသဘောပေါက်လားမသိဘူးโอเคเนาะအဲ့တော့ဟိုဘက်မှာကြည့်တဲ့ရုပ်ရှင်ကားနဲ့ဒီဘက်မှာကြည့်တဲ့ရုပ်ရှင်ကားနဲ့လည်းတူမှာကဲဖက်ကြည့်ရအောင်မောင်နိုင်ဝင်းအောင်ဖက်မယ်သွားတွေကဖြဲပြီးတော့အေးဘက်မှာဆိုလို့စာလေးပါလေးဖက်လိုက်ပါဦးနားလေးရလားမြင်ရလားရပါပြီဆရာရရင်ဖတ်မယ်ကွာ Mr. Jones was waiting for an important telephone call, but she had no break in the house, so she left the baby at home and said to his 5-year-old brother, I'm going to the shop, Jimmy, and I will be back in a few minutes. While she was out, the telephone rang and stop there. Hello. Stop please. Stop there. ရထားမယ်အဲ့ဒီနာမှာဒီ minute အထိပဲဖတ်မှာနော်ဒီ minute အထိကိုပဲဖတ်မယ်ကဲနောက်တစ်ယောက်ဖတ်ကြည့်ပါဦးတီချာစမ်းနဲ့ဖတ်မယ် Oh, sir. Mr. John was waiting for an important telephone call, but she had no bread in the house. So she left the baby at home and said to his 5-year-old brother, I'm going to the shops, Jimmy, and I will be back in a few minutes. ကိုထွန်းလိုက်တဲ့အတန်ဟာကိုချိန်နှံ့မှုရှိလားကြိုက်လားမကြိုက်ပါဆရာမကြိုက်ရင်ဘာလုပ်အောင်အေးကျင်ရပါမယ်လေ့ကျင့်ရအောင်ပါဆရာလိုလေ့ကျင့်ပါလဲ listening များလုပ်ပြီးတော့တို့နဲ့တူအောင်လိုက်ပြီးတော့လုပ်အောင် No ဘာမှ listening လုပ်လို့မရဘူးအော်ရမှာကြည့်ပြီးအတန်ထွက်ပြီးဖတ်ရမှာဒီမှာဘာမှ listening မပါဘူး reading လုပ်ခိုင်းနေတာအခု reading လုပ်ရင်စိတ်ထဲကနေဖတ်လို့မရဘူးအတန်ထွက်ပြီးဖတ်ရဖို့နော်စကားလုံးတွေသူ့နေရာနဲ့သူဘယ်လိုအတန်ထွက်ပြီးဖတ်သွားရမလဲပြီးရင်ဖွင့်ပြမယ်ဒီကအတန်ဖွင့်ပြမယ်သူထွက်တဲ့အတန်ကဘယ်လိုမျိုးလဲကိုထွက်တဲ့အတန်နဲ့တူလားလို့ဆိုတာနော်ကဲ teacher မေးစန္ဒာ
Mr. Jones was waiting for an important telephone call, but she had no bread in the house. So she left the baby at home and said to his 5-year-old brother, I'm going to the shops, Jimmy, and I will be back in a few minutes. 对对， teacher Mrs. Jones was waiting for an important telephone call, but she had no bread in the house, so she left the baby at home and said to his 5-year-old brother, I'm going to the shops, Jimmy, and I will be back in a few minutes. တခြားလူတွေကလည်းနားထောင်နေတယ်ပေါ့နော်ဆရာကြီးမှာအတန်ဖိုင်လေးဖွင့်ပြပေးမယ်အဲ့ဒီကအတန်ဖိုင်ကကိုထွက်တဲ့အတန်နဲ့ဒီကထွက်တဲ့အတန်နဲ့ဘာကွာတယ်လဲပေါ့နော် Number 2. Fanny and Ethel worked in the same office, and they were neighbours at home. ပါပါ Fanny was Yeah, done. ချက်ဘာတနာမကြပါဘူး ခဏလေး ဟုတ်ပါတယ်ဆရာ ခဏလေးအကြားရမို့ဒီမှာပြလို့မရအောင် Number 2. Fanny and Ethel worked in the same office, and they were neighbours at home. အနေဆန် Mrs. Jones was waiting. Okay နောက်တစ်ခုသွားမယ်ဟိုကောင်အတန်မရတော့ထားလိုက်တော့မြင်ရလားဒီအောင်မြင်ရလား
ည ည ပါ ပါ လေ ဆရာ Warning. Water in the Warning. water. In the water. In the water. Four. In the water, no? Sorry. Oh, my team, I'm here. Cái bông nếu mà bà mía này. Written ပုံ test ထဲမှာ မိတ်ကလေးတယောက်နဲ့ယောက်ျားလေးတယောက် မိန်းမကြီးတရားနဲ့ယောက်ျားလေးတရားမြင်ရရယ် သူသမီးတယောက်နဲ့ကောင်လေးတယောက်ပြီးတော့ one name ဟိုတတိပေးထားတဲ့ symbol This school is this book is take dress three This book is display. Grade have fallen into it. How is this? you can dangerous bit there. 367 people have fallen into it. လူပေါင်း369 369 ဒီကံတွေကိုတုတ်ချပူးတယ် ယောက်ျားပြီ တဲ့အတွက်ကြောင့်သတိထားပါဆိုတော့ warning စာလေးရက်ထားတယ်အဲ့တော့ okay အဲ့ဒီတော့ကြည့်အောင်ဆရာတို့တစ်ချက်တော့ခက်တိဘာအကြောင်းဖြစ်မယ်လို့ထင်လဲဘာအကြောင်းဖြစ်မယ်လို့ထင်လဲဘာအကြောင်းဖြစ်မယ်လို့ထင်လဲ ရေကန်အကြောင်းပါဆရာ ဒီမကူရအန်တရရှိတယ်ဆိုတဲ့ one name တတိပေး အဲ့တော့ဒီအမျိုးသမီးနဲ့ဒီကလေးနဲ့ဆက်သွယ်မှုပေါ့ how are they related သူတို့ရဲ့ဆက်သွယ်မှုကဘာဖြစ်နိုင် မိဘလည်းဖြစ်နိုင်တယ်လို့အတော်တွေပါလေ တော်လည်းပြင်ပြင်လာ mother and son သားမိလည်းဖြစ်နိုင်မာတာရဲ့ အတော်တွေပါလေဖြစ်နိုင်ပါတယ်ဒါမှမဟုတ်လို့ရှိရင်ကောင်းလေးကအဲ့ရေကန်လာတဲ့ဒီဇိုင်းအိမ်နာမိန်းမကြီးတယောက်ကအဲ့လို ကောင်းပြီ တတိပေးရတယ်အဲ့လိုလည်းဖြစ်နိုင်တယ် ကလေးတော့သိကောင်းပါမြန်မာလိုတော့ထွက်တာမြန်မာလိုတော့ထွက်တာလေနော် I can see a woman and a boy near the pool, and there is a warning board by the pool, and the lady is pointing to the warning board and telling the boy, this is very dangerous. This pool is dangerous. She is reading the letters on the warning sign. So maybe this is I think a mother is talking to or telling his son, or an aunt is telling his nephew, or maybe a stranger woman or lady is telling a little boy, this place is very dangerous, right? So you can see two people in the public area. This is a public area. It's like in a park or in a in the resting place, like car parking or somewhere. It's a public area. No public area. So okay, so we have to look at and read. We have to read the paragraph. Okay, Jimmy lived in the country and he loved playing in a very shallow river near his house. But then his father got a job in the big city and he moved there with his family. Their new house had a garden, but the garden was very small. Jimmy wasn't very happy. Is there a river near here? He asked his mother on the first morning. His mother answered, no, there isn't, but there is a beautiful park near here. Jimmy, and there is Jimmy, sorry. Yeah, no, there isn't, but there's a beautiful park near here, Jimmy, and there's a pool in it. We'll go there this afternoon. Then Jimmy was happy. After lunch, Jimmy and his mother went to the park. Jimmy wanted to walk near the pool, but there was a sign in front of it. His mother said to his son, read it to him. Warning, this pool is dangerous. 367 people have fallen into it. Jimmy looked into the pool carefully, and then he said, I can't see them.
ဘာနားလေလဲပြောပါနားလေတဲ့ဥစ္စာကိုတစ်ချက်ပြောပြပါနားလေတဲ့ Ruby ဘာနားလေလိုက်လဲဒီစာကိုဖတ်ပြီးဘာနားလေလိုက်လဲပြော ကျန်မျိုးဟာမြို့တစ်မြို့မှာနေရပြီးအင်ပြီးတော့မပြည့်တယ်ပါဆရာ ဒီကဘာကိုပြောတာလဲဘာကိုပြောတာလဲဒီကအဓိကဘာကိုပြောတာလဲခန္ဓာဘာနားလဲလဲပြောပါအောင်အကုန်လုံးလိုက်မေးရမှာမေးတာနော်ဟုတ်ရင်ဟိုဘာနားလဲလဲပြောခန္ဓာ အမျိုးရလို့ရပါဆရာ အများကြီးနားမလဲနားလဲတော့ပြောအဲ့တော့ဒါဒီ reading practice မရှိရင်အဲ့လိုမျိုးဖြစ်လိမ့်မယ်နော် reading ကအရေးကြီးတယ် reading လည်းအရေးကြီးပါတယ် reading ဘယ်လောက်တော့အရေးကြီးလဲသိလား reading အရေးကြီးမှုကဘယ်လောက်အရေးကြီးလဲသိလားတရားမှာ99.9လောက်ထိအရေးကြီးတယ်။ဘာကြောင့်လဲသိလားဒီ reading တွေကပဲဆရာတို့က vocabulary တွေအကုန်လုံးမှတ်သင်ခွင့်ရတာသင်ယူခွင့်ရတာနော် reading နဲ့ listening မျက်လုံးနဲ့ကြည့်တယ်ဆိုရင် reading လုပ်ရတယ်နားနဲ့ဆိုရင်ဘာလုပ်ရလဲ listening လုပ်ရတယ်သင်ယူခြင်းမှာအရေးကြီးဆုံးကဒီနှစ်ခုပဲရှိတယ်။အဲ့နဲ့နေရပဲသင်ယူလို့ရနားနဲ့သင်ယူမယ်မျက်လုံးနဲ့ကြည့်မယ်ဒါပဲ။ Okay နော် teacher ဆဆန်းတွေဘာတွေနားလဲလိုက်လဲ နောက်ဆုံးအခုပြောမယ်ဆရာဟိုပါလေဒီအဲ့ဒီကန်နဲ့ကိုတဲ့လူ369ယောက်ကြာသွားတယ်ဆိုပြီးတော့ပြောတဲ့အခါမှာအဲ့ဂျင်မီကနေပြီးတော့အဲ့ဒီကန်နဲ့ကိုကြည့်ကြွဆိုင်ပြီးကြည့်ပြီးတော့ဗမာလည်းအဲ့လူတွေကိုမတွေ့ဘူးဆိုပြီးတော့ပြောလိုက်တယ် ပြောတော့365ယောက်ပြောတယ်ကန်ထဲမှာလည်းတယောက်မှမတွေ့ပါလားပေါ့ ပြပါဦးဟုတ် โอเคနော်ဆိုတော့အဲ့လိုမျိုးဟာတာလေးတစ်ခုတော့သူကထည့်ပေးသွားတာပေါ့နော် message တွေသူထည့်ပေးသွားအဲ့တော့သူတို့ကအရင်တော့ဗမာနေတာလေ where did they live သူတို့နှစ်ယောက်ကပါလေလဲဒါဆိုရင်သူနှစ်ယောက်ကပါလေ သားမိတယ် သားမိတယ် အားမိပါ သူတို့အခုလက်ရှိရောက်နေတဲ့နေရာဘယ်နေရာရောက်နေတာလဲ သူက last city ကို ပန်းချန်တဲ့ဟိုပါ ပန်းချန်တော့ဟုတ်တယ်ဘယ်ကပန်းချန်လဲဘယ်ကပန်းချန်လဲ သူတို့အိမ်နာ တို့အိမ်ထဲက အိမ်နာ တို့ ပန်းချန်ကားတဲ့ နီယာ ဟုတ်တယ်သူတို့အိမ်သားကတော့ဟုတ်တယ်သူတို့အိမ်ကဘယ်နာဘယ်ကအိမ်လဲ ဘယ်ကအိမ်လဲလို့ သူ့အဖေပြောင်းအလုံးနဲ့ပြောင်းသွား အလုံးနဲ့ဟုတ်တယ် အလုံးနဲ့ပြောင်းသွားတဲ့မြို့ အဲ့ဒီ တော် ပန်းချန်အိမ်သားမှာတို့ရသူ့ပြောတယ်အလုံးနဲ့ပြောင်းသွားပြီ အလုံးနဲ့ပြောင်းသွားတယ်ဘယ်ကိုပြောင်းသွားတာလဲလို့ last city ကိုပြောင်းသွား ဘယ်ကနေပြောင်းတာလဲ country country ကနေပြီးတော့ city ကနေပြီးတော့ city ကိုပြောင်းသွား country ကပါလဲ တိုင်းပြည်နိုင်ငံတနိုင်ငံ နိုင်ငံတနိုင်ငံနဲ့ပြောင်းတာအဲ့လိုလား စကန်ထရီကနေ big city ကိုပြောင်းတယ်လို့ country ကပါလဲလို့ country ရဲ့အဓိပ္ပာယ်ကပါလဲ country ကနိုင်ငံတစ်သေးလေး city ကမြို့အကြီး ပြည်ပြောချင်တယ်ပြောပြည်ပြောနိုင်ငံcountry ဆိုပါလဲ 跟着民谣家民谣看的那个 ငါပါလို့ဒီမှာ live လွှင့်နေတာနော် YouTube မှာ live လွှင့်နေတာနည်းနည်းအပြင်ရောက်လဲလုပ်ကြအောင် ဆရာ country ဆိုတာနိုင်ငံလေးဆရာ ဒီပြည့်နေဦးမယ်ဟမ် country ဆိုတာနိုင်ငံလေး country ရဲ့နိုင်ငံတော်လိုက်တာဟုတ်ပြီ country တိုင်းပြည်ပါဆရာ တိုင်းပြည်ပါကန်းရနိုင်ငံကုန်းမြေဆရာတော့ teacher မေးစနာရှိသေးလား ရှိတော့ ဒီချမ်းမေးစနာမရှိတော့ဘူးလေစာပို့တော့ပါ ကျေးလက်ဒေသလို့လဲကျေးလက်တောရွာလို့လဲ ကန်ထရီယာတိုင်းပြည်ပါဆရာ Google ခောက်ကြည့်တာ Google ခောက်ကြည့်တာလားမမေ့တတ်ဘူးဟုတ်လား country ဆိုတာတောကိုပြောတာတောအခုခီးပြပဲရောက်နေလဲတောကိုရောက်နေလားမြို့ရောက်နေလား တိုးမဟုတ်ပါဆရာရွာပါဆရာ ရွာလားတောမဟုတ်တောဆိုတာဘာလဲဟိုချီးပါကြောင်သွားတဲ့နေရာတောလို့ခေါ်တာလားရှိနေဆရာကျွန်တော် တောတယ်လားဝေးဘယ်လိုဆရာနွားကြောက်ဖို့သွားတယ်လို့လေဆိုင်ဖို့ဘာလဲဟိုနွားလည်ဖို့သွားတဲ့နေရာမြအဲ့ဒီတောကိုပြောတာမဟုတ်ဘူး country ဆိုတာကကျေးလက်တောရွာအကုန်ပါတယ်
Chile to your alma country be. In Mindioni the dog in a double door a dog your mogu. And I got toilet and a toilet door lubio todo I go to the forest, the Tobiolomi forest move your man. It me be bedwala kuna tore dollar away. Fabiola, you are my daughter doing Balugo dollar in a double daughter. No, a toilet daughter. But in my toilet, you're a mogu, todo about Viola, Chile, to you are country. Country music, Javula, country music. Country music is about Chile, Tegida. Chile, Tegida, Toma, Queen at the Chimobura, country music. Country song. Country song. Country boys, about your daughter. Toda blue color country boy. Me a Tarzan look on my do a Tarzan Javula. Tarzan look doing Pio I am in it. Me Toda look country boy. Country boys of Aviola, eh? Toda, Joanda. The kind of city I do ya Joanda, Joanda Mashi Javula. And you kind of change it. Join the match, you English Lubio. Country gay. Country girl. Join the match. Yoga cliche, join the match, a te Kuya, the Jowling edition. Country girl. Catch it out the Lubio was there. I'm country boy. Go use one of your at time. Come on. I'm from country. To not a dollar, to not dollar. I'm a country boy. Yara, what you do. Paging my bio maletilla. I'll me like a cabio. Teaching my bio. I'll me like a Canadian bio. To not boy. To not Blue Jung and here. I am your look on it. No? DJ Marotoma doing DJ Matobio and me, Toda to your meal. Hell, Tarzan, look for him. Tarzan. Okay, the country, the Dow Biogena, no? Country at our building. There you are in my petty. Jimmy lived in the country. Jimmy, the chainunga live my edie by the 10 school legio past 10 or donor. Jimmy the chainu of a money get ale. Jimmy the chainunga. Live a dollar here, Manike. Toma Nigere. And he loved playing in a very shallow river. Shallow to Dana, Dana, shallow to Dana, deep to Neta. River to Raga, Nika or Mutain, no? Near his house. Two in Amachide or Jetain, nearly them at Wabido, Kazaya or Chide, Chida, Agutaida, I take a Taidala. I am Then Eddie Nomaro, his father got a job to appear in the big city, Yoji Piajima. Tango Budo, you tell her the bo. Tango Budo, you tell her the Bayani tell her the Tuani. Lekani tell her Kamla, who Kayani tell her the Majia tell her the Kamla. Tango Dazo, Tango Luria, Babila, big city, bo. And he moved there. Anyway, to live a piao street or a Jimmy Piano. Saul Chanage, you know, with his family, we are Midazunet to Piano. They'll be on New York Dwabi, Joanna, New York Pitwabi, Joanna, New York, Karage, you know. Their new house, to do a my head party, a garden, Baba Lesoro. But the garden was very small. I mean, a pension. PhD there, Mati, Patama Yeda Kama, EU Yeda, not a how Yeda Kama, the garden, Teo Yeda, like how we cheat, no? Patama garden, the Kuno government, not a how Yoda Kama, the garden, was very small, and no thing about it. Jimmy wasn't very happy. Eddie, garden, Makazaya, do a Mapio. Is there a river near here? Dinama, Milibali Mishiula, Ami, so we told me, Toda Mablo Bio, Jebuka, no Paloma, Kua, and Mita China, Makua, Pochaida, or Lula Chida. Yeah, no? A young fresh with it.
ရေကူးကန်တွေကရေနဲ့ချောင်းတွေကရေပါမင်းပမာကူးမလဲဆိုဆရာချောင်းတွေကရေမှာပဲကူးမှာဘာဖြစ်လို့လဲသိလားရေကူးကန်ထဲမှာကဟိုလူသေးပေါက်ချဒီလူသေးပေါက်ချနဲ့ဂျွန်စရာကြီးဘောပေါက်လာမသိဟမ်အဲ့ဒါဟိုမှာဝီလီယံတို့ကမသိဘူးဦးဒိုင်ဝင်တွေပါထိုးပြီးကူးမှာအဲ့တော့မလားတော့ဟိုတယ်တွေမှာသွားရင်ရေကူးကန်ထဲမှာဘာလုပ်တာလဲသိလားကလိုရင်းတွေပါပိုးသက်ဆေးထည့်ထားပြီးကလိုရင်းတွေထည့်တာကလိုရင်းတွေထည့်ထားပြီးပြီးတော့စားဓာတ်တွေပါထည့်ပြီးတာဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုးယောဂပိုးမွားတွေကဖြစ်မှာဆိုလို့နော်ပြီးတော့ရေကူးကန်ကိုသွားပြီးတော့ရေကူးကန်ထဲမှာဆင်းခင်မှာဘာလို့ရေအရင်ချိုးရတယ်အပြင်မှာရေချိုးရတယ်ရေချိုးပြီးမှဆင်းရတာနော်အဲ့လိုမျိုးသူတို့မှသူရဲ့ဟွာတွေရှိတယ်ဘာလို့ညင်ပတ်တွေကရေကူးကန်ထဲမှာကြံခဲ့မှာဆိုလို့သူရေကအမြဲတမ်းပြောင်းလဲနေရတာမဟုတ်ဘူးလေနော်တပတ်နေမှတစ်ခါပြောင်းရမှာလေတချို့ဆိုတလားနေလို့တော့မှတစ်ခါလှည့်ခြင်းမှလှည့်တာဟိုချောင်းထဲကရေကကြတော့အမြဲတမ်းစီးနေတာဟုတ်တော့မလားချောင်းထဲကရေအမြဲတမ်းစီးနေတာဟိုမှာဖြာပိန်တက်ကနေတက်ပြီးတော့ချီးပါချတယ်ပေါ့ပလုံးဆိုချီးလုံးတစ်လုံးကမျောသွားသူကဆိုမျောသွားမှာနောက်တဲ့အတိတ်ရောက်လာမှရေကသဘောပေါက်တာဟုတ်လားအဲ့တော့ဘာဖြစ်လဲဒီရေတက်ရေချရှိနေတဲ့ချောင်းတွေထဲမှာရေကူးရတာတော့လုံးဝ fee ပဲနော်အရင်ကောင်းတယ်အဲ့တော့ဂျင်မီကလည်းတောသားလေတောသားဆိုတော့ तू ကဘာကိုရှာတယ်ရေကူးခြင်းတဲ့ခါကျဘာကိုရှာလဲမြစ်ကိုရှာတာပေါ့အမေရဲ့ဒီနာတစ်ဝိုက်မှာမြစ်မရှိဘူးလားတဲ့အေးအဲ့လောက်ဒီတောသားပဲ तू လည်းတကယ်တောသားပဲမြန်မာနိုင်ငံမှာပဲတောသားလို့မထင်နဲ့နော်နိုင်ငံခြားမှာလည်းဟိုအင်္ဂလိပ်မှာလည်းအင်္ဂလိပ်တောသားရှိတယ်အဲ့လိုမျိုးကြောင်တောင်တောသားတွေအများကြီးရှိတယ်လူပဲလေအတူတူပဲလေ तू လည်းလူပဲဥစ္စာကြီးဟုတ်မလားတောသားအင်္ဂလိပ်တောသားတွေလည်းရှိတယ်ပေါ့နော်ဒီကောင်ကလည်းဘာဖြစ်လဲမြစ်ပဲရှာတယ်ပေါ့So he asked his mother သူ့အမေကိုမေးတယ် on the first morning အဲ့ဒီရောက်တဲ့နေ့မနေ့မှာပဲ the first morning ဆိုရောက်တဲ့နေ့အဲ့ဒီကိုမျိုးပေါ်ကိုရောက်ပြီးနောက်တည့်ရက်မနေ့မှာပဲနော်မနေ့ပိုင်းမှာပဲမေးတာပထမမနေ့ပဲပထမမနေ့ဆိုဘာပြောတာလဲရောက်တဲ့နေ့မနေ့ကိုပြောတာရောက်တဲ့နေ့ဒီနောက်တည့်ရက်မနေ့ကိုပြောနေတာအဲ့လိုနားလည်နေဖို့လိုတယ်ဒါရဲ့ဘာသာပြန်လို့မရဘူးနော် his mother answered သူ့အမေကဖြေလိုက်တယ် no there isn'tဘယ်လိုလုပ်ပြီးရှိမှလဲငါသားရဲ့မင်းရောက်နေတာနယူးယောက်ကိုရောက်နေတာဟဲ့အခုဘာလဲမြစ်တောသားတောအောက်စာကိုလာပြီးမေးလို့ရမလားဒီမှာဘယ်ကမြစ်တွေချောင်းတွေရှိမှာတော့ ဒါပေမဲ့ there's a beautiful park ဒါပေမဲ့ဘာရှိလဲဆိုတော့အရန်လှပတဲ့ပန်းခြံတစ်ခုတော့ရှိတယ်သားရဲ့တဲ့ near here ဒီနားမှာအမေတို့အိမ်နားမှာပဲပန်းခြံနော်ပန်းခြံတကယ်လှတဲ့ပန်းခြံတစ်ခုရှိတယ်Jimmy ရဲ့ there's a pool in it အဲ့ဒီပန်းခြံထဲမှာရေကူးကန်တကန်ပါတယ်တားရေမြေကူးကျင်တယ်ဆိုရင်သွားကူးလို့ရအောင်ကစားကျင်တယ်ကစားလို့ရအောင် we'll go there အဲ့ဒီနေရာကိုသွားမယ်တဲ့အဲ့ဒီရေကူးကန်ရှိတဲ့နေရာကိုသွားမယ် this afternoon သမင်းစားပြီးနေ့လယ်ဘက်မှာသွားမယ်နော်ဒီနေ့လယ်ဘက်မှာသွားမယ်အဲ့လိုပြောလိုက်တဲ့အခါကျတော့သူ့အမေကပြောလိုက်တဲ့အခါကျတော့ Jimmy was happy Jimmy ကပျော်သွားတယ်After lunch နေ့လယ်စားတော့ပြီးတဲ့အခါမှာအမေမသွားသေးဘူးလားသွားမယ်လေပန်းခြံကိုအဲ့ဒါနဲ့ဗာဖြစ်တယ်တာမီနှစ်ယောက် Jimmy and his mother went to the park ၎င်းပန်းခြံရှိတဲ့နေရာရှိတော့ Jimmy နဲ့တာမီနှစ်ယောက်ခြိတက်လာကြပြီနော် So Jimmy wanted to walk Jimmy ကတော့ဘာလို့ချင်လဲဆိုတော့ wanted to walk လမ်းလျှောက်ချင်တယ် near the pool အဲ့ဒီရေကန်နားကိုသွားပြီးတော့လမ်းလျှောက်ကြည့်ချင်တယ် But there was a sign အဲ့ဒီမှာ sign တစ်ခုကလည်းရေးထားတယ်တဲ့ sign in front of it ရေကန်ရဲ့အရှိမဘာဖြစ်လဲတတိပေးတဲ့လမ်းညွှန်တစ်ခုပေါ့လမ်းညွှန်တစ်ခုကိုရေးထားတာကိုတွေ့ရတယ် His mother read it to him သူ့အမေကသူ့ကိုဖတ်ပြတယ် warning တတိ This book is dangerous ဒီရေကန်ဒီအန္တရာယ်ရှိသည် 367 people have fallen into it ဒီရေကန်လေးကိုလူပေါင်း369ယောက်ရေနစ်ပြီးပြီဒီရေနစ်တာကိုပြောတာနော် fallen into ရေနစ်တာကိုပြောတာဒီကန်ထဲမှာလူ369ယောက်ရေနစ်ပြီးပြီလို့ဆိုပြီးအဲ့လိုမျိုးရေးထားလိုက်တဲ့အခါကျတော့လူများတွေကြောက်အောင်ဆိုပြီးသူကအဲ့လိုမျိုး warning လုပ်တယ်အဲ့ Jimmy က look into the pool အဲ့ဒီရေကန်ကို carefully ခရု design နဲ့ကြည့်ပါတယ်တဲ့ then အဲ့ဒီနောက်မှာ he said သူကပြောတယ်I can't see them သူကတော့369ယောက်ပြောတယ်ငါတယောက်မှလည်းမတွေ့ပါလားဘယ်မှာလဲကွာအဲ့ကောင်သူလည်းတောသားပဲတောသားလို့ပြောပြီးပြီလေတောသားဆိုမှတော့ဘာပြောမှလဲအဲ့လိုမျိုးကြောင်တောင်တောသားတွေမရှိလားဘယ်လိုလုပ်ပြီးအဲ့ရေကန်ထဲမှာ365ယောက်ကိုမြုပ်ထားတယ်များမှတ်နေလားမသိဘူးသူစိတ်ထဲမှာနော်ဟုတ်လား okay
ဘာမှလည်းမရှိဘူးရည်စရာပြောလည်းမရှိဘူးဒီမှာလည်း country boy နဲ့ country girl တွေပဲလားမသိပါနော် ကြီးပါတယ်ဆရာ ပါတယ်တဲ့ကြီးအားရပါရကြီးပါ ဟုတ်ကဲ့ပါဆရာတရားဖို့လောက်ကြီးလို့ တရားဖို့လောက်ရည်လိုက်တာလားအေးပါကွယ် နည်းနည်းများဝပြန်လျှော့ကြသေး ရလားဒီနားလဲလားဒီတရားနားလဲလားနားလဲပြီလား ဟုတ်ဆရာ ဟန်နာနားလဲပြီလား နားလေပါပြီဆရာ မပြောနားမလဲလည်းမပြောဘူးဘယ်လိုလဲဟန်နာတယောက်ကဘာဖြစ်နေတော့ What's happening ကျွန်တော်မေးစရာတခုရှိပါဆရာကျွန်တော်ငယ်တော့လေသင်က our country ဆိုကိုယ်နိုင်ငံအကြောင်းရေးခိုင်းတာအဲ့လားကြတော့ ဟုတ်လေ country ဆိုတာအဓိပ္ပာယ်အများကြီးရှိတာပဲ country ဆိုတာကနိုင်ငံလည်းရတယ်ဒါပေမဲ့ကျေးလက်အဓိပ္ပာယ်လည်းရတယ်လို့မှတ်ထားပေါ့တခုတည်းမှတ်လို့မရဘူးမင်း EAT ကိုမင်းစားသည်တစ်လုံးနဲ့သိနေလို့မရဘူးလေ HFV have ကိုကျွန်တော်မှရှိသည်တခုတည်းသုံးလို့မရဘူးလေစားသည်တောက်သည်အများကြီးပဲခံစားသည်အများကြီးပဲဆိုစကားလုံးတစ်လုံးမှာအဓိပ္ပာယ်တစ်လုံးနဲ့ရှိလို့လားမြန်မာမှာရောအများကြီးမရှိဘူးလားစားတက်တယ်ဆိုတာဘာလဲတက်တယ်ဆိုတာဘာပြောတာဝန်ပူရေးကတက်မှာအများကြီးပဲအဓိပ္ပာယ် တောင်းမောတတာလည်းရှိတယ်ဒီတိုင်းတက်တာလည်းရှိတယ်မင်း language ကိုလေ့လာနေတာမှာကျွန်တော်သိတာတစ်ခုတည်းကိုပြောလို့မရဘူးမင်းသိတာ တခုလောက်မေးလို့ရပါဘူးစကားဖြတ်လို့ပြောမှာဆရာ country နဲ့ city နဲ့နှစ်ခုဘာကွာပါလဲဆရာကွာဟချက်ကဘာကွာလဲဆိုတော့တန်တွဲနဲ့စင်ကောင်းနဲ့ဘာကွာလဲ တန်တွဲကကြာမြို့စင်ကောင်းကကြာရွာ အဲ့ဒါ country ပေါ့စင်ကောင်းက country country နဲ့ city country ဆိုတာရွာလေရွာကျေးလက်တော်ရွာလေကျေးလက်တော်ရွာကို country လို့ခေါ်တယ်ခုနကလည်းပြောနေတယ်အဲ့ဒါလည်းတရားလိုက်အာယုံမရလိုက်တော့ country side တောဘက်ကိုသွားမယ်ဟေးတောဘက်ကိုသွားမယ်ဆိုဘာလို့မလဲတနည်းရရှိတယ်ဝေးအမှဒီချင်းဆိုတနည်းရရှိတယ်ဝေးသွားချကြမယ်လားအဲ့ဒါ country မှာပဲရှိတာမြို့ထဲမှာမရှိဘူးနော်ဆရာတို့ကဆရာအခုနေတဲ့နေရာဘယ်မှာနေတာလဲ တောင်ကုန်း city တောင်ကုန်းရဲ့ဘယ်နေရာမှာနေတာလဲ မျိုးလေကုန်ပါဆရာ မြို့လေကောင်အဓိပတိလမ်းနဲ့မှာပါ city center ဒါဆို city center ဟုတ်မလားဟိုတစ်ခေါက်ကဆရာတို့သွားပြီးတော့တနည်းရသွားတော့တဲ့နေရာဘယ်နေရာဖြစ်မလဲလား country အဲ့ဒါ country ပဲမှတ်တာ country ဆိုတာအဝေးမဟုတ်ဘူးကျေးလက်တော်ရွာပုံစံမျိုးရှိနေတာ country ပဲဒါဆိုတိုင်းပြည်อ่ะ တိုင်းပြည်လဲ country ပဲလေမင်းခုနပြောတယ်လေစကားလုံးတစ်လုံးမှာအဓိပ္ပာယ်တွေအများကြီးရှိတယ်လေ Okay where did Jimmy play in the country where did Jimmy play in the country အဲ့ဒါဖြည့်ကြည့်ကြမယ် Cello River ရေးကြိုက်တာရေးလို့ရတယ်နော် number 1ကဘာလဲ number 2ကဘာလဲကိုနားလဲတယ်လို့ရေးပါခုနကစာပိုက်ကကိုကြည့်စရာမလိုတော့ကိုစိတ်ထဲမှာနားလဲသွားပြီဒီဘက်ကကြာကိုနားလဲတယ်လို့ရေး Cello River yeah Đi rồi.အဲ့ဒါမြင်ရပြီလားစာပါမြင်ရပြီလား အားလုံးသေးလားဆရာ သိရင်ပေါ့လုံးလိုက်လေချက်ပလိုက်ပေါ့မင်းမချက်ဖို့ပါလား screen ကိုချက်လိုက်ပေါ့ဟိုက laptop နဲ့ကြည့်နေတာလားဖုန်းနဲ့ကြည့်နေတာလား လက်တော့နေပါဆရာ laptop မှာ तू အဲ့ဒီဟို screen ကိုနည်းနည်းလက်နဲ့ချက်လို့ရတာကြည့်ချက်လို့ရလား နည်းနည်းပဲရဆရာအများမရပါ ရလားဖုန်းသမားရလားဒီဘက်က passage ပါမြင်အောင်လို့လေဒီဘက်က passage ပါမြင်အောင်လို့ ဟုတ် ဟ
This is his mother. 3x. This is có bữa ngay cái đó như vậy có bữa ngay Where did Jimmy play in the country? ဘယ်မှာကစားခဲ့တာလဲ Jimmy ကတောမှာတော့သူဘယ်မှာကစားခဲ့လဲ Shallow the rivers near his house. river near his house. In the very short river near his house. Near his house. အိမ်နာအိမ်နဲ့ပါအိမ်နဲ့နေထဲမှာကစားခါ Yeah, his house. သူရဲ့အိမ်နာကရေတိမ်နဲ့မြစ် ဒီတိုင်းနဲ့နေထဲမှာ You didn't need him. မြစ်ထဲမှာ a very shallow river near his house. Okay, why wasn't he happy in the city? သူကမြို့မှာမပြောတဲ့အကြောင်းရပါကြောင်းလဲ က The garden was very small. Very Tuအိမ်မှာရှိတဲ့ကားတဲ့ပန်းချံကသူ့လို့ Hello. ဒီကပန်းချံသေးလို့မပြောတာလား မဟုတ်ဆရာ မျိုးမှာမြေမရှိဘူး Eat machine. အေးဘောမြို့မှာမြင်းမရှိလို့ပေါ့မြင်းမရှိလို့ပေါ့ तू ကမြင်းနဲ့နေတဲ့ကောင်လေ तू ကတောသားပါသူမှပဲမြစ်ထဲမှာပြောတာပေါ့ငါးဖမ်းလိုက်ဖားရှာလိုက်အဲ့မှာကနေနိုင်လိုက်ဒီကူအဲ့လိုရှိမှာပေါ့ဒီပင်တို့လိုဒီပင် မျိုးလေဂျိုင်းနဲ့ပို့ဖို့ရှိတယ်ဟဲ့ဘောနော် ဒီပင်တို့ဒီပင်လည်းအမှပြောနေတာလေအဲ့ဒါမှဟုတ်လားဒီပင် သူကလာမယ်ဒီမှာပင်ဒီပါစရာမြေမရှိပါ ဟမ် သူတို့မှာမြေစီလာဒီမှာပင်လေးပါစရာ ။အမေပင်လည်းရှိတယ်။တောင်ကုန်းမှာပင်လည်းမရှိတော့မင်းမပြောဘူး။အဲ့တော့ဘာဖြစ်လဲ there is no river. He was not happy. He wasn't happy in the city because there is no river. There was no river. Yeah. There was no river. အဲ့လိုပြောလိုက်လို့ရတယ်။ Why did he ask his mother? What did he ask his mother? သူ့အမေကို तू ကဗာမေးလဲ Is that a river near here? ဒီအောဘယ်လိုသုံးရမလဲဆရာအဲ့ဒီမှာ There. There,ဒီနေရာမှာ ဟုတ်ဘူးလေတရားဆိုတော့ဘယ်နဲ့ဟီယာတရားဆိုဘာမှမသိဘူးဆရာတို့အဲ့ဒီနေရာမှာဟီယာကိုဟီယာတိုင်းဖြေလို့မရတော့ဘူးပြောပါလို့ပြောမှာ in the city ကိုထည့်ပြီးပြောမှအဆင်ပြေမယ်ဟုတ်မလား in the city. he asked his mother သူ့အမေကိုမေးတယ်ဘယ်လိုမေးလဲ he
He asks his mother, is there was a river in the city? There is about in the city. Yuma. What did she answer? Tuma Babian Pilale. No, there isn't. No, there isn't, but there is a beautiful park near in the city. There's a beautiful park. There wasn't, not W-A-S, there wasn't. There wasn't a river. There wasn't any river. A river in the city. The answer, there wasn't any river in the city. Sabai them about it at time. People even say now about it. But there is a path. There is a path. There is a path. But there is a path near in the city with a pool. You can buy it. Pension the pool. A pension number by the Jigan sheet. What did she what did she answer people? No? What did the sign in front of the pool say? The sign in front of the pool said that pool was dangerous. That pool was dangerous. And 367 people had fallen into it. You know one of them PM. One of them PM name. Direct speaker and indirect speaker beyond PM. The sign and sign in front in front of the pool said, SEID said that the pool was dangerous and 367 people had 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 bomb. FALLE and fallen into it. Had fallen into it. Okay. Yeah, Wally. What teacher one Hannah one. You need to mute so like so Jona did your love she did. You were top one. Queen time or Jona would do. Oh, by my beauty. Gary Roby had fallen into it, no? What did Jimmy say when his mother read the sign to him? Jimmy said, I can't see ends of pool. I look Jimmy said,
Jamie he couldn't ဟလာ he couldn't past see tense ကိုပြောင်းသွားတာ past tense ကိုပြောင်းတာ he couldn't see Couldn't see and the pool and the pool he couldn't see See the people. and The the people in the pool pool ဟုတ်ပြီအဲ့လိုရေးတတ်ဖို့လိုတယ်ဟုတ်လားမအဲ့ဒီထဲမှာစောက်ဟိုထဲမှာပါတဲ့အတိုင်းပဲနေပြီးတော့ပူးချတဲ့အလုပ်ကိုမလုပ်နဲ့ကိုနားလဲတယ်လို့ရေးပါ Jimmy said that thatထဲပေါ့နော် Jimmy said that he couldn't see the people in the pool he couldn't see 367 people in the pool ရေးလိုက်နော်ဒီကနေ့မှာလူပေါင်း369ယောက်မတွေ့ပါလားလို့သူကပြော Okay ဟုတ်ပြီအဲ့တော့ဒါကျဲဟောဘာဖြစ်လဲဖြေတဲ့အခါမှာလေဒီစာပိုက်ရေးတဲ့အတိုင်းပဲကြည့်ပြီးတော့ကောက်ကငင်ကဖြေတာကိုမကြိုက်ဘူးနိုင်ငံခြားသားတွေဆိုမဆောင်မွေးဖြေတာအဲ့လိုဖြေနေကြတယ် What is the name of your school the name of my school is မေခွန်းတအားကောက်ချင်တာလေမေခွန်းကိုကောက်ပြီးဖြေရတဲ့အလေးချင်းကပါနေတာဟုတ်တယ်မလားဟိုမှာရေးထားတယ်လေ letter writing မှာနေပြီး write a letter to your friend who lives in Mandalay to tell about the summer holiday and invite him to visit your town ဟာလားဆိုပြီးအဲ့လိုရေးထားတဲ့အခါကျတော့ဆရာငယ်တုန်းကဗာရေးရတယ်ဆို letter တစ်ခုချပြီးရေးဆိုdear mom I'm writing this letter to tell you about summer holiday and to visit my town ပါညာမိကိုပြန်ကောက်ပြီးတော့ရေးပြီးတော့ဟုတ်မလားစာကြောင်း2ကြောင်း3ကြောင်းရရင်လည်းမစိုးဘူးပေါ့ပြီးတော့ဘာမှလည်းမရေးဘဲနဲ့ let me stop my letter here ဆိုပြီးရပ်ပလိုက်တယ်ဘာဆက်ရေးရမှန်းလည်းမသိတော့ကိုသိတာပါလေhow are you အဲ့လေ I hope you are well as for me I am fine နောက်ဆုံးဘာဖြစ်လဲ let me stop my letter here ပြီးတော့ဘာဖြစ်လဲ your loving friend တခါကျဘာဖြစ်လဲကြားမှာဘာမှမရေးဘဲနဲ့ထားပြခဲ့တယ်ဒါဆိုရင်ဆရာမလေးမှတ်ပြီးတယ်တဲ့အမေဟုတ်တော့ဟုတ်နေတယ်အဲ့တော့ဘာဖြစ်လဲအဲ့ဒါနဲလာဆိုပြီးတော့နော်အဲ့လိုမျိုးတွားလို့မရဘူး language မှာအဲ့ဒါဘာမှမသိဘူးအဲ့ဒါ0ပဲ Okay so နောက်တစ်ခုက write these sentences အကြည့်ပါဒီဘက်ကမေးခွန်းဖတ်ကြည့်ပါ write these sentences put one set of words in each blank one set of words in blank place okay blank space ဆိုရင်ကြည့်အောင်ကြာနော်ကဲဘာထည့်ရမလဲပေါ့နော်ဒီမှာ it was လား there was လား there were လား they were လားဆိုတော့ so number 1က a park in Jambi City လို့ပြောထားတဲ့အတွက်ကြောင့်ဘယ်လိုထည့်ရမလဲ there it was လား there was လား there were လား they were လားဘာထည့်ရဘူးလဲ there was a park ကအနေငယ်ဖြစ်တဲ့အတွက်ကြောင့် a park there was ဒီမှာ a park လို့ပါတဲ့အတွက်ကြောင့်ကျတော့ there wasပြောလို့မရအောင် there was ပဲရေးရမယ် there was a park in Jambi City နော် number 1မှာပါလာမလဲ there was ထည့်ရမယ်နော်ကဲဒီမှာကျတော့ not far from his house It was. It was not far from his house. Okay, number 2. Tension ရှိမှာ export into spot Okay, mark number 2 အဖြေကြည့်ပါ mark number 2စတာစင် number 2ရဲ့အဖြေရပါတယ် It was there တရားဝပါစင် ဘာထည့်ပြရမလဲ there တရားဝ Okay, there was တရားဝရှိပါတယ်ရှိ ဖတ်လေ there was ဖတ်လေ there was a in the spot yes but it was
It was dangerous. It was dangerous. So So sign. There was a sign in front of it. Number 3. There was there was a lot of fish in the pool. There were a lot of there were a lot of fish. food. Where was the bottom? Where time where? Below le. A lot of fish. ဟိုတရားဝင်အောင်ဆ အ ရာ lot of ပါလို့ဆရာ အများ အ lot of ပြန်လေးပါ နော်အများကြီး A lot of fish နော် a lot of ပါလို့ ပါလား နားမလဲလိုက်ပါဆရာဘာပြော fish မှာ s ပါလားလို့ပြောတာ fish ပါပါဆရာ fish မှာတော့ S မှာပါ a lot of ဆိုပြီးတော့အရှိရခံနေပါ There was hotel. fish မှာ s မှာပါတဲ့အတွက်ကြောင့် countable လား uncountable လား uncountable uncountable ပါ အကောင့်တေးပဲပါ ဒီပြလို့ရ uncountable ပါ S မှာပါလို့ အနေကြီးကိုသုံးရမလားအများကြီးကိုသုံးရမလား အများအလောက် အများကြီးတော့ပါဘူး အလို of fish ဆိုတော့အများကြီးပါဆရာ there were ပါဆရာ they were there were ဒီလိုများရည်တွက်လို့မရတဲ့အတွက်ကြောင့်အနေကြီးပဲသုံးရမယ် there was ပဲသုံးရမယ် there was a lot there of was there was a lot of fish a lot of ဒီတွက်လို့မရ a lot သူ of က a lot of ဆိုတာတွေက a lot of water မဆိုပါဘူးဆရာပြောမယ်ပလင်းထဲမှာရေတွေအများကြီးရှိတယ်ဆိုအင်္ဂလိပ်လိုပလင်းထဲမှာရေတွေအများကြီးရှိတယ် There was a lot of water in the bottle. There is There was. but there is photo what photo အခုလောလောဆယ်ရှိအောင်ပြောတယ်အခုလောလောဆယ်ရှိနေတာပြော there is a lot of water in the there is a bottle lot of water in the photo ဒီထဲမှာရေတွေအများကြီးပဲမိုးရွာထားတယ်တင်မိုးရွာထားတယ်ပေါ့ဒီထဲမှာရေတွေအများကြီးပဲရှိတယ်လို့ပြော there is there is a lot of water in the river Water in the river. ဟုတ်ပြီအဲ့ဒါဆိုရင်မြစ်ထဲမှာငါးတွေအများကြီးရှိတယ်ဆိုပြောရင် there There is is a lot of fish a lot of there is a lot of fish in the river in the river အဲ့တော့အဲ့ဒါဆိုရင် in the ပြော river လို့ရလား Yeah, who's it? ကောင်းတဲ့ကောင်မရ there ဘူး is a lot of fish in the river ကောင်းကောင်းဆိုရင်တော့ရပါဆရာငါးမျိုးစိတ်ပေါက်အကုန်ဆိုရင်တော့ရ ဒါ ဘူး လေးတော့ဖမ်းပြီးတယ်ဘာအကြောင်းဖို့လွတ်လိုက်တယ်ကျွန်တော်လည်းကိုသူကြိုက်တယ်ဆိုကြားဘူးလားငါးကလေးတစ်ကောင်ဖမ်းပြီးတယ် a fish အဲ့မဲ့ဒီနေရာမှာ fish ကိုဆရာတို့ကအနေကင်းနဲ့ပဲသုံးရတာဘာကြောင့် sorry ရည်တွက်လို့မရဘူးလို့တော့တတ်မှတ်တယ်ငါလို့တတ်မှတ်ရင်ရည်တွက်လို့မရဘူးဘာလို့ငါးမှာအမျိုးအစားတွေကအများကြီးပဲရှိတယ်ရည်တွက်လို့မရတဲ့ငါးတွေအများကြီးရှိတယ်ခြေထဲမှာလေဟုတ်တယ်မလားငနီတူတွေဆိုမှငနီတူတစ်ခေါက်ကြာရင်နဲတာမဟုတ် fish ငနီတူအုပ်တော့ကိုရည်တွက်ကြည့်လေရမလား မရပါ မရပါ ဖြစ်နိုင်ဘူး is countable လား uncountable လား uncountable ပါဆရာ အဲ့ဒီသက်သေးတဲ့ငါးလေးတွေအုပ်ပြက်ရှိတာကြီးအများကြီးပဲငါးတကငါးတွေ ငသိန်းတော့ဆရာ ငသိန်းတော့အဲ့ဒါဆိုပိုတော်ဆိုးသေးတယ်လေသေးလေးတွေမြင်လေးတွေအမလေးဘယ်လိုရည်တက်မှာတော့ countable လား uncountable လား uncountable ပါ fish ကိုတော့ရင်အနေသူတို့ကရည်တွက်လို့မရတဲ့တဲမှာထည့်ပလိုက်တာသူကအဲ့ဒါသူကရည်တွက်လို့မရတဲ့အတွက်ကြောင့်သူ့ဘာသူနည်းများဆရာတို့က buff ကိုအနေကိမဲ့သုံးတယ် there is a lot of fish in the river ဆိုဒီနေရာမှာ is was ကလည်းအနေကင်းဖြစ်သွားပြီလေ was ကအနေကင်းဖြစ်တဲ့အတွက် there was a lot of fish in the pool အဲ့ဒါမှဒါပေမဲ့ဒုတိယတစ်ခေါက်မှာဒီဘက်ကဝက်ချက်မှာじゃ not very big လို့ပြောတဲ့အခါကျတော့ပြောချင်တာဒီကူးကင်ကိုထပ်ပြောချင်တဲ့အတွက်ကြောင့် it was It was very big but it was beautiful but it was but beautiful it was beautiful so there were always a lot of people မှာ s ပါတော့ဆရာလို့ပြော people ကအများကြီးလေရည်တွက်လို့ရတယ်လေနော် a lot of ပါတဲ့အတွက်ကြောင့်ရည်တွက်လို့ရတဲ့ကြောင့် there were ကိုသုံးရမယ် there were always a lot of people there နော်ပန်းချင်ကဆိုရေကန်ကလည်းလှတဲ့အတွက်ကြောင့်အဲ့ဒီရေကန်ထဲမှာလူတွေကအများကြီးပဲတဲ့နော်အများကြီးလာကြတယ်အဲ့ဒီရေကန်ကိုနော် look at
looking at them. looking at them အဲ့ဒီအောင်လာပြီးကြည့်ကြတယ်ဟောလာကြည့်တယ်ငါးတွေကိုလာကြည့်တာ sorry ဘာလာကြည့်တာလဲငါးတွေကိုလာကြည့်တာရေကန်ထဲမှာရှိတဲ့ငါးတွေကိုလာကြည့်ကြတယ်လူတွေကအများကြီး Okay number 4ကကြတော့ a very nice place for children ဆိုရင်ဘယ်လိုပြောမလဲ It was a very nice place for children Should it id is ဆိုတာဘယ်သူကိုပြောတာလဲ ရေကန်ဒီရောက် no garden ဒါ is က PARK park ကိုပြောနေတာ park ပန်းချံ ဒီစာပိုက်ကတစ်ကြောင်းနဲ့တစ်ကြောင်းနဲ့ဆက်ဆက်မှုရှိတယ်လေဟုတ်လား There was a park in Jimmy City Jimmy နေထိုင်တဲ့မြို့မှာပန်းချံတစ်ခုရှိတယ်တဲ့ It was not far from his house သူ့အိမ်ကနေပြီးတော့အဲ့ဒီပန်းချံမဝေးလှဘူးတဲ့နော် There was a pool in the park ပန်းချံထဲမှာလည်းရေကန်တကန်ရှိပါတယ်တဲ့ But it was dangerous so there was a sign in front of it There was a lot of fish in the pool. It was not very big. But you know, it was beautiful. So there were always a lot of people there looking at them. It was a nice place for children. Like only theတကယ်အပန်းဖြေအနားယူဖို့ကောင်းတဲ့နေရာတစ်ခုဖြစ်ပါတယ်ဆိုတော့ဘာကိုပြောတာလဲပန်းချံကိုပြောတာ IT8 ကပန်းချံကိုပြန်ညွှန်းဟုတ်ပေါ့လားဆိုတော့ဒီဘက်ကစာပိုင်းမှာပါတဲ့အကြောင်းအရာကိုသူဒီဘက်မှာပြန်ပြီးတော့ရေးပြထားတာတေချာကြားရလားဆရာပြောတာတေချာကြားရလားကြားပါတယ် ဟုတ်တယ်ကြားပါတယ်ဆရာ ရှင်းလေးကြားလား တော့ကြားပါတယ်ဆရာ ဒီအနာကပ်ပြီးပြောပါ Okay ဆိုတော့ဟုတ်ပြီတွေ့လားပြန်ပြီးရေးပြထားတဲ့ပုံစံလေးတွေ့လားနော်ပြန်ပြီးရေးပြထားတဲ့ပုံစံလေးတွေ့လားကိုလည်းပဲအဲ့လိုပြန်ပြီးရေးနိုင်မလားငါဆိုရင်ရောအဲ့လိုပြန်ရေးနိုင်မလားပေါ့နော်အဲ့ဒါလေးကစိတ်ဝင်စားဖို့ကောင်းပါတယ်စိတ်ဝင်စားဖို့အရင်ကောင်းပါတယ်ကြအောင်မှကြည့်နောက်တစ်ခုကိုကြည့်မယ်နောက်တစ်ခုကဘာလဲ write the story using words instead of picture နော်ပုံလေးဟောပုံတော့ပေးထားတယ်ဒါပေမဲ့ပုံနေရာမှာဗာထည့်ပေးရမလဲစာကိုအစားထည့်ပေးမယ်ကိုရေးတဲ့အခါမှာဒီပုံကိုတွေ့ပြီးတော့ဒီပုံနေရာမှာအစားထည့်ဘယ်လိုရေးရမလဲ when he lived in the ဒါပါလဲ country country သိသွားပြီနော် country မလား country ကဒီလိုပုံနဲ့ပေါက်နေရမယ် country Jimmy's house Jimmy house was near a shallow river. He was always happy. He was always happy there. When he does move. When he went to the city, there was a big pool. Not far away. Not far away, and there was a sign there because it was deep and dangerous. It was deep and dangerous. Jimmy's mother said to him, "Be very careful. Don't slip. Don't fall into it. Don't fall into it. There are many people here, and perhaps nobody will see you and see you.ပြောတာလေ ကဲနိုင်မယ်မထင်ဘူးလို့ပြော send many people တဲ့နားလေးမှာဒီမရှိလို့တဲ့ လူတွေလည်းအများကြီး လို့ရှိရင် many people လူတွေ ဆယ်ပေးဖို့လူမရှိဘူးလို့ပြောတာ တယောက်မှလည်းမြင်မှာမဟုတ်ဘူး nobody will see you and save you တယောက်မှလာပြီးမမြင်မဲနဲ့မြို့ဆယ်ပေးမှာမဟုတ်ဘူးအဲ့ဒါကြောင့် be careful don't fall into it တော့ကန်တဲ့ကိုချော်ကြမယ်နော်တတိထားကန်တဲ့ကိုချော်ကြလိမ့်မယ် don't fall into it ကန်တဲ့ကိုပြုတ်မကြစေနဲ့ be careful အဲ့လိုပြော
ဟုတ်လား screenshot ရိုက်တာဒါလေး screenshot ရိုက်တာပြီးရင်ဘယ်ထဲမှာရေးရမလဲ Viber group ထဲမှာတက်ရေးပေးပါနော်ရေးတဲ့အခါမှာပုံဆွဲပြီးမလာနဲ့ဒီပုံနေရာမှာအစားထိုးပြီးရေးပေးပါနော် Sir. Hello, ခင်ဗျာ sir. yes ပြောပါ Don't worry, sir. တောင်းသွားတော့မှာလားဟုတ်ကဲ့ပါခင်ဗျာ Bye, sir. Thank you, sir. bye bye see you tomorrow Yes, sir. ကဲဟုတ်ပြီဒါလေးကိုကိုယ့်ဘောက်ရေးပြီးတော့ပို့ထားမယ်တခြားလူတွေလည်းဖတ်လို့ရအောင်နော် screenshot ရိုက်ထားလိုက် အဲ့ဒီခါမှာရှင် ကွန်ပျူတာထဲမှာ screenshot ဘူးလေ မင်းတို့ရဲ့ screenshot က မင်းတို့ရဲ့ photo shit ပြောပြလိုက်မင်းပြောပြလိုက် အဲ့ဒါဖုန်းထဲမှာဆိုလည်းပြန်ချိတ် ဘာပြောရလဲ ကွန်ပျူတာထဲမှာတော့မရဘူးလားမသိဘူး ကွန်ပျူတာထဲမှာရတဲ့ window ရဲ့ဒီမှာ print screen ဆိုတာပါတယ် PRTSCR ဆိုတာဟိုအပေါ်ဆုံးအတန်းမှာကြည့်လိုက် insert ပေးမှာ CR print screen ကိုတွေ့လားဟိုမှာ keyboard မှာကြည့်ခိုင်းတာကွန်ပျူတာအပေါ်ကြည့်ခိုင်းတာမဟုတ် keyboard မှာကြည့် F2 ပေးမှာပါ အဲ့ဒါပဲ print ဟုတ်တယ်ပါ print screen တွေ့လားအဲ့ဒါဆိုရင်ဒီဘက်က window လေးပတင်းပေါက်လေး၄ခုပုံစံနဲ့ window နဲ့အကောင်တွေပေါင်း သူတို့နှစ်ခုပေါင်းနေရမှာလားဆရာ window အရင်နှိပ်ပြီးရင် post နှိပ်လိုက် ဘာလည်းမသိပေါ်လားသိရ မှောင်လားလား window preview က print screen နဲ့တစ်ချိန်မှောင်သွားအောင်နည်းနည်းလေးမှောင်သွားအဲ့ဆိုရပါ ဟောအဲ့ဒါကိုကြည့်တဲ့အခါဘယ်ကပြန်ကြည့်ရလဲ အဲ့ဒါကိုကြည့်တဲ့ ဒီရှားနေကြည့် ဒီရှာမှာ screen ဆိုပြီးပေါ်လာ screenshot ဆိုပြီးပေါ်လာ picture file ထဲမှာ legacy ထဲမှာရှိကို picture file ထဲမှာလေ best PC က picture file ထဲမှာ Okay thank you လက်တော့အားနေနေပါပြီ Where did she share? Yeah, baby, machine wala se. Where did she? ဘာလဲ on နေလဲ There be malelo. Ai ba. There down. he watch okay Jai. I'm new look. that day are getting code day by day that day ဘာပြောလဲ ပြန်လာကြက်တဲ့ကောင်တော့ဆွေးလာခါလို့အိမ်ကျက် yeah that day are getting hot that day are getting code ခေါ်တာပေါ့နော် hot is getting hotter or colder အေးလာတော့လားပူလာတာလား အေးလာပါဆရာ code day by day colder the days are getting colder day by day ခေါ်တာ day by day တမို့ရလား screenshot လုပ်လို့ရပြီလားမြူဖြစ်နေတယ် ရပါပြီဆရာ ရပြီပြီးအကောင်ဟိုထဲမှာသွားကြည့်ပေါ့ picture ထဲမှာ picture ထဲက screenshot ဆိုတဲ့ file ထဲမှာဝင်သွားလိမ့်မယ်နော် yeah ရလား screenshot ရိုက်လို့ရလား laptop နဲ့ screenshot ရိုက်လို့ရလား ရပါတယ်ဆရာ ဟုတ်ပြီကဲအဲ့တော့ဒီကောင်လေးကိုဖတ်ရတာဘယ်လိုနေလဲကြိုက်လား မိုက်ပါတယ်ဆရာ လေးလာမယ်ဆိုရင်လေးလာစရာ resource တွေကအများကြီးပဲတောင်းနဲ့သိန်းနဲ့ရှိပြီးရှိတယ်ဒါပေမဲ့ဗာလဲဆိုတော့ဆရာတို့ကဘာကိုလေးလာရမှာလဲဒါလေးတွေလေးလာတင်လားမလေးလာတင်ဘူးလားဒီကောင်လေးလေးလာရင်ငါတို့အတွက်အကျိုးရှိလားမရှိဘူးလားဆိုတော့ဆရာတို့မသိဘူးမသိတဲ့အတွက်ကြောင့်မလေးလာဖြစ်တာပါဒါပါပဲအမှန်ကန်ကတော့ဘာဖြစ်လဲဆိုတော့တိသူဖော်စားမတိသူကြော်သွားပေါ့နော်မတိတဲ့လူကကြော်သွားတာတိတဲ့လူကဖော်စားသွားတယ်ပေါ့ Now
Elementary Anecdotes in American English by L.A. Hill. Copyright Oxford University Press, New York, 1980. Story number 1. ဘယ်နှစ်ခုနှစ်ကသင်တဲ့စာလဲလား1980လောက်ကသင်တဲ့စာ 1980 မွေးပြီလားပြတော့မမွေးသေးဘူး 1980 Jimmy lived in the country, and he loved playing in a very shallow river near his house. But then his father got a job in a big city, and he moved there with his family. Their new house had a garden, but the garden was very small. Jimmy wasn't very happy. Oxford University Press, New York, 1980. Story number 1. Jimmy lived in the country, and he loved playing in a very shallow river near his house. But then his father got a job in a big city, and he moved there with his family. Their new house had a garden, but the garden was very small. Jimmy wasn't very happy. Is there a river near here? He asked his mother on the first morning. His mother answered, No, there isn't. But there's a beautiful park near here, Jimmy, and there's a pool in it. We'll go there this afternoon. Then Jimmy was happy. After lunch, Jimmy and his mother went to the park. Jimmy wanted to walk near the pool, but there was a sign in front of it. His mother read it to him. Warning. This pool is dangerous. 367 people have fallen into it. Jimmy looked into the pool carefully. Then he said, I can't see them. သိချာကြားရလား ကြားရပါတယ်ဆရာ ဟုတ်ပြီအဲ့တော့ဆရာ define ဒီဟိုတွေကဟိုပါနော် listening ဘိုင်းလေးတွေပေါ့နော်ပြီးမှပဲဆရာဒါလေးတွေကိုဘာကနေ Viber နေပြီးဆရာပို့ပေးမယ်ဒါပေမဲ့ပို့ပေးတိုင်းလည်းနားထောင်ပါဟဲ့ဆိုရင်တော့နားထောင်မှာတော့မဟုတ်ပါနားထောင်မှာတော့မဟုတ်ပါနော် Okay အဲ့ဒီတော့ဒီနေ့ကတော့ဒီနားလေးမှာရထားမယ် we stop here for today Thank you for every day. လက်ပြန် ဆ ကြ ရာ ိုက် ဥစ္စာတစ်ခုလိုက်ပါလေဆရာ ပြောပါ ဆရာမနေ့ပြန်ကြလို့ရှိရင်အဲ့လိုဗီဒီယိုတွေကြည့်အောင်ဆိုမနေ့ပြန်ကြရင်ဘယ်ဗီဒီယိုကြည့်အောင်အဲ့လိုတစ်ခါလေးပြောတာပိုကောင်းပါလေဆရာဘိုင်ဘာမှာပို့ထားတဲ့ဗီဒီယိုတွေမြင်ရတော့လေဘယ်ဗီဒီယိုကြည့်အောင်ပြောမယ်မနေ့ပြန်ကြည့်လာခဲ့အဲ့လိုမျိုးပေါ့ဆရာ ပြောမပြောအဲ့မှာပို့ထားတဲ့ဗီဒီယိုတွေဒါအကုန်လုံးကြည့်ထား အဲ့ကိုအောင်ကြည့်ထားလိုက်အောင်ပါဆရာ ကိုယ့်ဟာကိုယ်ဒါကြည့်ဆရာအဲ့မှာကောင်းမဲ့ဗီဒီယိုတွေဆရာပို့ထားမယ်ဘယ်ဗီဒီယိုတင်မယ်ဆိုတာလည်းမပြောဆရာတွေ့ကျင်တဲ့ကောက်ကမြင်ကအာရုံရတဲ့ဗီဒီယိုတင်မယ်ဆရာအခုစာတင်တဲ့ပုံစံပြောပြမယ်နော်အခုစာတင်တဲ့ပုံစံပြောပြမယ်ဆရာအခု laptop ရဲ့ရှေ့ကိုရောက်ပြီးမှပဲဆရာဘာတင်မလဲဆိုတော့စဉ်းစားတယ်အဲ့ဒါမှတ်တာ Okay နော်ဆရာကိုဘယ်ရှေ့ဘာတင်မလဲဘူးလာတာကိုတင်ပါဆရာဆရာမူလာတာတင်မယ်ဒီအတိုင်းအဲ့လိုပုံစံမျိုးသွားမှာဆရာမူလာတာကိုတင်မယ်ဒါပေမဲ့ဆရာတင်တဲ့အကြောင်းအရာဒီတရက်တင်လိုက်တဲ့ဥစ္စာဒီနည်းနည်းပဲဖြစ်ဖြစ်များများပဲဖြစ်ဖြစ်အကျိုးရှိရမယ်။ Okay နော်အကျိုးရှိတဲ့ဥစ္စာပဲဆရာရွေးတင်မှာဖြစ်တယ်။နော်နောက်နေ့ကျရင်ဆရာနေပြီး Wikipedia ကိုကောက်ပြီးဖတ်ကျင်လဲဖတ်နေတယ်။မရအောင်။ဆရာဘယ်လိုသွားမလဲဆိုတော့ဆရာပြောလို့မရအောင်။ဆရာမူပါတဲ့ဥစ္စာတခုကောက်လုပ်နေမှာ။ Okay ဆိုတော့အခြေခံကြဒီday လေ့လာမယ့်ဥစ္စာ evening class မှာရှိမယ်။ဒီအတန်းမှာကြတော့ဆရာကပါပဲတခြားအားသာလိုအပ်ချက်ရှိမဲ့ဥစ္စာတွေ self study လုပ်လို့ရနိုင်မဲ့ဥစ္စာတွေကိုယ့်ဘာကို learning လုပ်သွားနိုင်လို့ရမဲ့ဥစ္စာတွေဒါတွေကိုဆရာသင်ပေးမှာတဘောပေါက်လားမသိဘူးเนาะဆိုတော့ဒီအတန်းကဆရာ concept ပြမဲ့အတန်းဖြစ်တယ်ဟုတ်မလားဒါဆိုညနေဘက်အတန်းရောပုံညနေဘက်အတန်းကဒီdayသွားမှာအသေးစိတ်သွားမှာအဲ့ဘက်အတန်းမှာသွားအမှအခြေခံကြသွားเนาะဒီအတန်းမှာကျတော့ဗာပဲကိုယ့်ဘာ self learning ဘာတွေလုပ်တင်တယ်ဘာတွေလေ့လာတင်တယ်ဆိုတာတွေပြောမှာ Okay เนาะဆိုတော့ဆရာရဲ့မနေ့ပြန်ဘာတင်မှာလဲဆရာမသိဘူးဆရာမနေ့ပြန်တင်မဲ့ဥစ္စာကိုဒါပေမဲ့အဲ့ဒီထဲမှာတော့Viber ထဲမှာပို့ထားတဲ့ထဲကနေပြီးဆရာကောက်ကငင်ကအစီပြေတာတခုလည်းဆရာကောက်ပြီးတင်သွားမယ်ပေါ့နော်ဒါပေမဲ့မနေ့ပြန်တင်ချတာမနေ့ပြန် speaking file နံပါတ်ဘယ်လောက်ရောက်သွားပြီလဲ 25
ဖုန်းခေါ်ဝါလင်းဆာအလုပ်ထဲမှာဖုန်းခေါ်နီး ဟိုတနေ့ကဆရာတို့တင်သွားတာပါလဲ phone call at what လား ဟုတ်အလုပ်ထဲမှာဖုန်းခေါ်နီးဆာ အဲ့တင်ပြီးသွားပြီမလား Work. တင်ပြီးပါပြီဆရာ phone call at what ကတင်ပြီးသွားပြီတင်ပြီးသွားပြီဆိုရင်ရသွားပြီလားပြောလို့ရပြီလားမကြည့်ဘဲနဲ့ပြောလို့ရပြီလား ရသေးပါ Yeah, there's yeah. တင်ပြီးတာပဲရှိတယ်ရလည်းမရဘဲနဲ့ဘာတွေပြောနေမနေ့ပဲကြာရင်အဲ့ဒီဟာကို practice လုပ်မယ်ရအောင်ဖတ်လာခဲ့မယ်နော် ဟုတ်ကဲ့ဆရာ practice လုပ်မယ်ပြီးတော့ family trip ကိုတက်မယ် family trip ကိုလည်းကြိုနားထောင်လို့ရတယ်နော်မနေ့ပဲကြာ lesson 26ကိုတက်မယ်25ကိုကြာတော့မကြည့်ဘဲနဲ့ပြောခိုင်းဒီမှာရှိတဲ့ကျောင်းသားတွေမကြည့်ဘဲနဲ့ပြောရမယ်ပုံပြောရမယ်နော်အိမ်မှာကလေးကြိုပြီးလေ့ကျင့်တာအိမ်ကတူတွေတူမတွေနဲ့ဖုန်းတယောက်တစ်ဖုန်းကင်ပြီးတော့ကြိုပြီးလေ့ကျင့်တာhello ပြန်ပြောနည်းပြန်ပြောငါဘာပြောမယ်လုပ်ကြည့်တာပေါ့နော်ဘယ်ပဲကြာဒီကလူတွေချင်းချင်းပဲဘယ်သူတွေပြောနိုင်မလဲဆိုတာဆရာနားထောင်ကြည့်ချင်တယ်ပေါ့ I want to listen right ဟုတ်ကဲ့ပါဆရာ ဒီထဲမှာပါတဲ့အတိုင်း